မင်္ဂလာပါပနာဆိုနီရဲ့ထုတ်ကုန်တွေဆိုတာနဲ့အရေးတွေးကောင်းအကျဉ်းခံပြီးတော့ယုံကြည်စိတ်ချရတယ်ဆိုတာလူတွေရဲ့စိတ်ထဲမှာလက်ခံထားကြပြီးတာဖြစ်ပါတယ်အခုပနာဆိုနီရေခဲ့တက်တာမှာရောဘလို့ထူးခြားချက်တွေရှိတယ်ဆိုတာကိုပြောပြပေးချင်ပါတယ်သူ့ရဲ့ model ကတော့ NRAF 176S ပဲဖြစ်ပါတယ်ပထမဆုံးခုနေနေကတော့သူ့ရဲ့body ဘိုင်းမှာ body ကကျစ်လင့်ပြီးတော့နေရာစားတက်တာအောင်ထုတ်လုပ်ထားတဲ့ design မျိုးလေးဖြစ်ပါတယ် capacity က160 liter ဝင်ဆန့်ပြီးတော့ freezer ခန်းအတွက် 16 liter ရေခဲတက်တာခန်းအတွက် 142 liter ဝင်ဆန့်ပါတယ်နောက်ထပ်ထူးခြားချက်တစ်ခုအနေနဲ့ကတော့သူ့ရဲ့အတွင်းပိုင်းဖွဲ့စည်းတည်ဆောက်ပုံမှာအတွင်းဘက်မှာဆိုလို့ရှိရင်ဒီစင်တွေအများကြီးထည့်တင်ပေးထားပြီးတော့ဒီစင်တွေအကုန်လုံးကိုလည်း temper glass နဲ့ပြုလုပ်ပေးထားတာဖြစ်ပါတယ်ဒါကြောင့်မို့လို့အကျန်းခံပါတယ်ပြီးရင်နောက်ထပ်တစ်ခုကတော့ဒီ10ရေခဲတက်တာတွေမှာဆိုလို့ရှိရင် vegetable box ကသေးတယ်ကျင်းတာတွေရှိတတ်တယ်အခုဒီ Panasonic ရဲ့ရေခဲတက်တာမှာဆိုလို့ရှိရင် vegetable box ကကျဲကျဲပြန့်ပြန့်နဲ့အသုံးပြုနိုင်မှာဖြစ်ပါတယ်နောက်ပြီးတော့ထူးခြားချက်တစ်ခုရှိပါသေးတယ်အဲ့ဒါကတော့သူ့ရဲ့တံခါးဘက်မှာထည့်သွင်းထားတဲ့ဒီ pocket တွေကဆိုလို့ရှိရင်တာမန်မှာဆိုရင် fiber တွေနဲ့ပေါ့နော်ပြုလုပ်ထားတာရှိတယ်အခုဒီတံခါးလက်ကင်ဘက်မှာထည့်သွင်းထားတာကတော့ဒီအကျန်းခံတဲ့ဂျူရီပဲ pocket ကိုထည့်သွင်းပြီးထားတာဖြစ်ပါတယ်နောက်ဆုံးထူးခြားချက်တစ်ခုကတော့ရေခဲတက်တာရဲ့ဓာတ်တွေကအရှင်နေဖြစ်တာကြောင့်ကျန်းမြင့်မညီမညာဖြစ်တဲ့အခါမှာတခါတည်း adjust လုပ်လို့ရပါတယ်။ခုလိုမျိုးထူးခြားချက်တွေနဲ့ပြည့်စုံနေတဲ့ Panasonic ရဲ့ရေခဲတက်တာကိုဝယ်ယူခြင်းနဲ့ဆိုရင်တော့ Huawei Electronics ရဲ့ showroom တွေမှာဝယ်ယူရရှိနိုင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။